ဘဝတိချမ်းသာကိုဆင်းရဲမှုဖြစ်ကြအကြောင်းမရှိဘဲသူ့တဘာဝအတိုင်းဖြစ်နေတာပါလို့ဆွဲလန်းယုံကြည်နေတာကတော့အန္တလို့ခေါ်တဲ့အစွန်းတစ်ခုအစွန်းဆိုတာကတော့တဘောတစ်ချောင်းကိုအလေကဂိုင်လိုက်တဲ့အခါဟိုဘက်အစွန်းဒီဘက်အစွန်းလို့ခေါ်နေတဲ့အစွန်းမျိုးတော့မဟုတ်ဘူးနော်ဒီမှာဆိုလိုနေတဲ့အစွန်းကတော့အယုတ်တရားလို့ဆိုလိုတာပါနော်လာမကပဲ ยุคเดสุรังก็มะมั่นกันเนี่ยขันยุคเจตะคูโลပြောလို့ရင်ဖြစ်တယ်ပြီးတော့ချမ်းသာဆင်းရဲသည်အကြောင်းမရှိဘဲသူ့တဘာဝအလျောက်အလိုလိုဖြစ်နေပါတယ်လို့ဒီလိုလက်ခံတယ်ဒါလည်းယုတ်ညံ့တဲ့အယူဝါဒတစ်ခုသရဝရိတန္တမှာချမ်းသာမှုဆင်းရဲမှုဆိုတာကဘုရားသခင်ဖန်ဆင်းလို့မဟာမြမကြီးကဖန်ဆင်းလို့ အလားအရှင်းမြခိုးရာအရှင်းမြစတဲ့ဖန်ဆင်းရှင်တဦးကဖန်ဆင်းလို့ဖြစ်နေရပါတယ်လို့လက်ခံရင်လည်းဒါယုံညံ့တဲ့အယူအဆတက်ကိုအစွန်းတစ်ဖက်ကိုရောက်နေအဲ့ဒီအစွန်းနှစ်ဖက်ကိုရှောင်ကျင်ပြီးတော့မှသရဝါတို့ချမ်းသာမှုဆင်းရဲမှုဆိုတဲ့ဒီသဘောတရားတွေဖြစ်ပေါ်ရခြင်းဒီကံတလင်အခြေခံအကြောင်းရင်းရှိတယ်လို့ဒီလက်ခံတဲ့ဝါဒ အဲ့ဒီလက္ခဏာဝါဒကိုမိစီမှာပฏิပါမိစီမှာအကျင့်စဉ်လို့ခေါ်တယ်သို့တော်ဒီနေရာမှာထပ်ဆင်းပြီးတော့မိစီကတော့ရှိတယ်ဒီပယောကဆိုတာကအတိတ်ကံကြောင့်ပြီးစီးခဲ့တဲ့အတိတ်ကံရဲ့စွန့်ရင်တတ်ဒီကိုလက်ခံယုံကြည်နေတဲ့ပယောကလည်းရှိတယ်ပိဿုပံကံရဲ့စွန့်ရင်တတ်ဒီကိုယုံကြည်နေတဲ့ပယောကလည်းရှိတယ်ကံကနှစ်မျိုးပါဒီလိုနှစ်မျိုးကိုလက်ခံနိုင်မှလည်းဒီပြဿနာကပြေးလဲမယ် အတိတ်ကံကြောင့်လည်းတရဝမြတ်သည်ချမ်းသာခြင်းရဲ့ကိုရပ်တတ်တယ်ပိဿုပံကံကြောင့်လည်းချမ်းသာခြင်းရဲ့ရပ်တတ်ပါတယ်အတိတ်ကံကြောင့်ချမ်းသာခြင်းရဲ့ရဖို့နေကတော့ဦးဇင်းတို့ဘုရားအလောင်းတော်ဘဝတည်ထိုးထိုးကျင်လီခဲ့စဉ်အချိန်ခါကမှားခဲ့တဲ့မှန်ယွင်းချက်ကလေးတွေကြောင့်ဘုရားဖြစ်တော်မူတဲ့အချိန်ခါမှာဝိဘက်တော်စန္ဒဘလာခဲ့ရတယ်တို့ဝိဘက်တော်စန္ဒဘသည် ဘိဇုတ်ဗံပယောကလို့ခေါ်ဆိုအပ်တဲ့ဘိဇုတ်ဗံကံဒီရဲ့စွမ်းအားကြောင့်ဖြစ်ပေါ်လာရတဲ့အကျိုးတရားတာဖြစ်တယ်။ဒီလိုအကြောင်းတရားတွေကြောင့်ဒီလိုအကျိုးတရားဖြစ်ရပါတယ်လို့ဆင်ခြင်နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာဒီယုံကြည်ချက်စွမ်းအားကိုမိစီမှာပฏิပါဒီလိုခေါ်တယ်။ အဲ့ဒီမိစီမှာပฏิပါခေါ်တဲ့လုံးလပယောကစွမ်းအားအပေါ်နဲ့မှီပြီးတော့ဆင်ခြင်သုံးသတ်တတ်ဖို့လိုတယ်။အဲ့ဒီလိုဆင်ခြင်သုံးသတ်တဲ့ဘရဝရဲ့တန်တံမှာဘာဖြစ်လာလဲ။ကိုယ်စိတ်နှစ်ပါးတို့ရဲ့အေးချမ်းခြင်းဆိုတာပေါ်လာတယ်။မနေ့ညကပြောခဲ့သည့်အတိုင်းပေါ့နော်။ဦးဇင်းတို့အရာရောကဓမ္မကြီးဒေါ်ကျော်မီဦးဇင်းအကြီးညိုဆုံးဓမ္မကြီးတူဦးဖြစ်ပါလေ။ မတယောက်တမိတယောက်သူတို့ဘာတို့ရဲ့အလုံးလအပြောကကြောင့်အသေးချင်းပစ္စည်းရတော်လည်းမျက်ရည်တစ်ဖက်မကြပဲသူတို့ရဲ့ကံရဲ့စွမ်းအားကြောင့်တန်လျင်သူတို့ဒီလိုဆင်းရဲဒုက္ခရရပါတယ်လို့ဆင်ခြင်သုံးသပ်လိုက်တဲ့အခါသူတန်တမ်းမှာကိုယ်စိတ်နှစ်ပါးတို့ရဲ့အေးချမ်းခြင်းပတ္တတိတရားတွေပေါ်လာတယ်ပူပန်မှုလုံးလုံးမရှိဘူးဒီပုံစံမျိုးပြောတာနော်နောက်တစ်ခုကတော့တရားရည်ရဲ့ချမ်းသာခြင်းရဲ့ဖြစ်ရ
Gango Yombi or Subo Manimbo Bjora. Subo Ninjin D who the Bishop Banganya Swan Aja Bishop Bama Su Asukaya Jesuit and Tokaro. Yashi. A day gun Bishop Bangan Nakulongo, Lekama, Bones and Man, Dreakolo Yam. Dido, Uzano, D. The Kadi and Sia Toka, Chichin D. Bioga, we body called it Bishop Bama Josa, then Josa, Dick Dick, Gambo, Dago Bioga, Lukovare. Bishop Bama Building, Budate, Bioga, Chute, Jin D. Who got a young young leh. The Kadi and Sia Toka, Yodata, she. Kanakanado, Bioguare, no? Sabine Matisha needed Nadongo and Jome. Jingam Yate, the Niyama, the Nada, the Uga. ไปกวนปีนเนี่ยงะจิ้นตรงกองพ่มิเลยสู้จ้ะสุเนาะงะจิ้นตรงกองရှိတဲ့အနက်ကငะจิ้นတကောင်ကကံကိုယုံတယ်ငะจิ้นတကောင်ကညံကိုယုံတယ်ငะจิ้นတကောင်ကတော့ဝရိယစွမ်းအားလောက်အားကိုယုံကြည်တဲ့ငะจิ้นအဲ့ဒီသုံးကောင်ရှိတဲ့အနက်ကဝရိယစွမ်းအားတက်တက်ကိုယုံကြည်နေတယ်လုံရင်ဖြစ်ရမယ်ဆိုတဲ့ဥတီချက်ဖြစ်ဝရိယတက်တက်ကိုသာတစ်ဖက်သာယုံကြည်နေတဲ့ဒီငါကဘာလို့တဲ့
လေဝင်ထဲမှာတစ်ဖက်ဖက်နဲ့ထပ်ပြီးတော့ခုံးတယ်ခုံးလိုက်တဲ့အချိန်ခါကျတော့တန်ငါတွေကစိတ်မရှိတော့တက်နေဆွဲပြီးချလိုက်တာဒီငချင်းသေးလျော်အင်းဦးရဲရောက်သွားနောက်ငချင်းတခေါင်ကတော့သူကကံကိုပဲယုံနေကံရှိလို့ရှင်ငါလွတ်မှာပဲကံရှိလို့ရှင်ငါလွတ်မှာပဲဆိုပြီးတော့သူကငြင်းပြီးနေလိုက်တယ်ဘယောကချွတ်တဲ့သွားတယ်နော် ဘိသုဗ္ဗံမှာပြုတင်ပြုတိုက်တဲ့လုံလပြောကခေါ်တဲ့ဘိသုဗ္ဗံကံကချွတ်တဲ့သွားပြီအဲ့ဒီငါလည်းဟင်းအိုးတဲ့ရောက်တယ်နောက်ငချင်းတကောင်ကတော့ညံသမားကြိုးစားတဲ့အခါအခွင့်ကြုံလို့ငါကြိုးစားခဲ့ရင်တော့ဒီစင်းရဲ့ဒုက္ခမှာငါလွတ်လေရဲ့လို့သူကတော့မျှော်လင့်တောင်းတထားတဲ့ညံသမားအဲ့ညံသမားငါကသူကလွတ်နိုင်တဲ့ဘဲချင်းကမှာငါကြိုးစားရင်လွတ်နိုင်မလဲဆိုတဲ့ညံကိုဥတည်ပြီးတော့သူက အခွင့်အလန်းကိုစောင့်မျှော်နေတယ်။တချင်းတန်ခါတဲ့ကကန့်ကတ်လိုက်တော့လှေနံကိုနင်းလိုက်တယ်။နင်းလိုက်တဲ့အချိန်ခါမှာလှေနံကစောင်းအသွား။အဲ့ဒီအချိန်ခါမှာတန်ခါတဲ့တတိလက်နေတော့လှေနံကလည်းအစောင်းဇက်ခနဲ့ဆိုရေးတဲ့ခုံချလိုက်တာသူကလွတ်သွားတယ်။ဟောညံသမားဘဲချင်းကငါကြိုးစားလို့ရှိရင်ဘယ်လိုရမလဲဆိုတော့သူကညံရှိတယ်။ဘိသုဗ္ဗံကံလည်းရှိတယ်အတိတ်ကလွတ်ထိုက်တဲ့ကံလေးကလည်းရှိတယ်။ ဘိသုဗ္ဗံကံအတိတ်ကနှစ်ခုပေါင်းစပ်လိုက်တဲ့အတွက်ဒီဆင်းရဲဒုက္ခလေးကသူလွတ်သွားတယ်။ဟောကံတဲ့ကောယုံနေတဲ့ငါကတော့ငြိမ်းပြီးနေတယ်ဘာမှမလုပ်ဘူး။အဲ့ဒီငါလည်းဟင်းအိုးတွေပဲရောက်တယ်။ဒါကြောင့်ပိစုံပံဘယောကဝိပ္ပတ္တိခေါ်တယ်။ပိစုံပံမှာပြုတင်ပြုတ်လိုက်တဲ့ဘယောကတွေကမပြုတ်တင်တဲ့အချိန်ခါမှာသွားပြီးတအားကြိုးစားနေလို့ရှိရင်လည်းဒုက္ခရောက်တတ်တယ်။ပြုတ်တင်တဲ
အဲ့ဒီလိုကံကံရဲ့အကျိုးကိုလက်ခံတတ်ဖို့လိုတယ်အဲ့ဒီလိုဇင်ဉ္ဇင်သုံးသပ်လို့လက်ခံတဲ့ယုံကြည်ချက်ရှိနေတဲ့သူတော်ကောင်းရဲ့တန်တမ်းမှလည်းကိုယ်စိတ်တည်အကျံမှုအခါခါတိဖြစ်တတ်ပါတယ်။ငါဒီလိုဇင်းရဲ့ဒုက္ခရောက်ခြင်းဒီဟိုကောင်းကကြောက်တုံးလို့ဟိုကောင်းကြောင့်ဖြစ်ရတဲ့ဒီကောင်းကြောင့်ဖြစ်ရတဲ့ဟိုကောင်းမှကြောင့်ဖြစ်ရတဲ့ဒီကောင်းမှကြောင့်ဖြစ်ရတ
အခုတို့တရားတွေထက်ဆင်းပြီးတို့ပါတာပဲဒီလိုဆင်းရဲဒုက္ခကိုဆင်းရဲဖြစ်အကျင့်ဆင်းရဲဖြစ်အကျင့်ဒီငါရဲ့ကံပဲအတိတ်ကငါပြုစုပြုထောင်ခဲ့တဲ့ကံဒီကငါမမဆင်းကြဘူးပြစ္ဆုတ်ဗမ္မာလည်းငါရဲ့ပြုတင်ပြုတတ်တဲ့ပြောကဒီကချုပ်တဲ့သွားပြီပြစ္ဆုတ်ဘံကံကလည်းငါဆင်းကြအောင်မထူထောင်မိဘူးဒီအတိတ်ကံပြစ္ဆုတ်ဗံကံနှစ်ဦးပေါင်းစပ်လိုက်တဲ့အတွက်ငါမှာဒီလိုကိုဆ
lent to it. Yoni domine the garapin did a debugger, Nanama goes into your egenian suit, death of our deku. Polare. No, Daja, Eddie Yoni domine the garra demo, diganganya, a jogo, singing dead chinhale, Yoni domine the garra deku pin. Mizada bioga lo, covare, no? Eddie Mizada bioga, she needed bugger, Nanama papile. Yahi Bahaya Darada Gayada Badada Gaya Daya Garana Hundi Garana Hundi Badadi Dwaya Awa Hadi Di Mizada Bayogaha Marada Gayalo Koso Ade Bubane Go Sing Shinire Bulone Sita Shire The Gayidi Bulone Sita Shire Bogu Dwibula Di Bogu Di Bulone Sita Shire Lubalu Yonan So, yeah, go muya, no muya go bigger, a get kaji, debogoma, city, bulonide, sura, a get kaluya. Mabio de nadi, bio navy, melo de nadi, low navy, mabio de ne go muya de go bu nide, mabio de ne, no muya de go bio navy, so you know, do say tema, buba mudi, she navy. Go muya, no muya de male, buba muga, she. De go muya, no muya, buba mudi, bago, a chick can be people yada. People yardle look the pumpian sensi lido. Say go a chicken, no? Say go bello a chicken little middle. We dega, we zara was eating caro. Oh, you know, Buddha, a vidima, they did ya. We dena, we zara di, was he look, cause so at it. No dance, a garden, leave people la on beauty and benny at yari. Mabio dena zaga, you like me. Bago a chicken be pialle.
Dilo biomeha. Dilo somaha so de. We de. We zara si. Dilo biobi on sigliga. Dilo biome. Ayon bodo. Say go shishu dimbilet. Biobi on shishu dimbire. Biome so bi taka taka. Dizagalong lego. Don't that sing in it. Madilo mabioya, eh? Machinabu. Dilo bioya machina me so bido. Di biojine, ayon biojine, zagalong adam bedo, ayon go, singo, shishu, dimbini. Biojine, zagalong adam, ayon bedo, singo, shishu, dimbilado, di wida wizaradoga, joga, and bilade a car. Wazi dan, zagan, dan, sore, adani bolare. Wida wizara, mashiva, di zagalong adam, mabo, good point, bionide. Gangai, a josinian bono, yoni, the manedigara, pi bono, bionide, the long beetle. Babi and Babio Mesore, singing Sinsamo, say Gum, with a wizard, Mababu. Biolo Yamla, Mayababu, deep on them. No? Mabio de Ne Gangan was eager. Mabio de Ne Gangan was eager, Nego Biu, Navy. Mabio de Ne Zagadigo, Bioni, so you know. Bioni de Tobogu yet, Nanda Ma, with a wizard, she navies her lekaya. Eddie, with a wizard, I just want a John, D. Mabio de Ne Zagadiga, Bolara Pito. Mabiongin nega, belu biome, so de Jansi se gumuri, shivida. Eri Jansi se gumuri, ma. Todani, shindu need it, Jansi se gumuri, lechitin shim. Ragani, shindu need it, Jansi se gumuri, lechitin shim. Manane, shindu need it, Jansi se gumuri, lechitin shim. Dilo yo not chonan shi, dilo lodo, netain liar, so be. Eda misria, diadine, shindu need it, Jansi se gumuri, lechitin shim. Eri Jansi se gumu swan in jyap mabiyode ne wazigan kode adani polara fit. Eri lo bola jindi hudo ajong jyap duye dandan nai. Mabiyode ne bulao ne zagadhan ni twa lai no bulao ne sitari do shini vi sura agge khalo ya. Gulo gangai ajogo sinyan dada yogi dro gongaro mimi ye gangoba dupeta pungcha lai di. Durava abone a bit poor and state of Roma, Mashibu Durava aboma, a mirror, a bit mean beetle, Mimi, Ganganya, a jogo, singing in a song ariga, your name, lavi, so you know. Your name, idiot, Boguia, Nandama, go say do ye, Ijanjan Kore, the Badadi, the Mosin, the people, young Queen Lani, Sonchon Dravi, Taja, Yadanadaku, Bolaga, eh? Mimi, Ganganya, a jogo. A day gambiso banga, a day ganga, Piusu, Piotong, get it, Gandhi, son, and John Dimangamagone, Judy, Layashi, are there? Piso bang, Malangadi, Piusin, Piusin, Piogari, Chute, Nibi, Piusin, Piusin, Lola, Piogari, Chute, Piusin, Piusin, Lola, Piogatraga, Piusin, Piusin, Mabuva, Mabuza, Mabuza, Lola, Piogari, Puget me, let up Yoga, Chute, and call it. Piusin, Piusin, Mabu me, Dale, Yoga, Chute, Rabe. Mabuden, Mabudaitari, Bumi, and let Bioga chute rabe. Bioden, Biodaitago, Mabio, and let Bioga chute rabe. Mabioden, Mabudaitari, go Bioga in it. Bioga chute nibi. Eddie Bioga go, Bissel Bank, can look the Nikonai body. Dilo a day gun, Bissel Bank, can look, cosu a day. Bioga, digo. A chin can you, not my gongo, so if you did, you need a chandamu, see him. Duka wouldn't not duka wouldn't not be people near Badelo, Dilo singing laying up. Singing at Drogonia, Vandama Gosi do ye, Ijamusura, Canali Polare. A long bullow near me go, Yindi, Kamyamyan, Long Chalai, the low, Chechen, a Buddha, Yendor. Gosi do ye, Ijamuri, Polare, Polare, a dojo. Yahi Bahaya, Dara, da Gaya down. Buba needed Gosi Shimugo, Duga, Pelite. Padada Gaya Daya Karana Hondi Nyen Ere Gosiye Ajoundia Abshinet Duga Yadi Nilite Yadi Biro Papile Padadi Dwaya Awahadi Goyet Ijamu Seye Ijamu Naku Longo Di Padadi Dambozin Diaga Yosom Bime Tiro Yogi Gore Sidi Ijanjin Pogo Shidla Mashibula Mayan Pelu Pimene Sija Goyo Sego, Ejanjin, Mejanjimula, May and Belu Pimene, Ejanjin. Ejanjin is a Lucian, Chanda, Singer, the Cuckoo, Chicken, and Bago Senior Biamne Ganganya, a Jogo, Senior Biba, Dumiago, a bit mean de Wadago, Majin Doman. Danger,
ဒင်းကြောင့်ဒင်းကြောင့်ဒင်းတို့ဒီလိုလုပ်လို့ဒင်းတို့ဒီလိုလုပ်လို့ဆိုရင်တော့ဘုဗံမှုတွေဒါစင်ခဲ့ပြီပေါ်လာလိမ့်အင်းကြံမှုဘောပါမလားမပေါ်နိုင်ဘူးမိမိကအင်းကြံမှုအလိုရှိရင်အင်းကြံဇေတ္တတဲ့ဖရာရဲ့အဆုံးမအတိုင်းအင်းကြံဇေတ္တတဲ့နိလန်ကိုလိုက်နာပြီးကျင်သုံးဖို့လိုတယ်နော်ဒါကြောင့်ဟိုးတောင်မြုံမဟာကန္တရုံဆိုတော့ဘုရားကတော့သူ့ရဲ့ကြောင်းတိုင်းမှာစိတ်ကောင်းရှ
Ragadota Moha Mamana Ida Misriya Asashi Agudo and Yiri Ginsin needed Saitago Gon and Silu Kovare. To Gon and Saitan Shibodi Nampa Jizom. Say Gon she needed Boguya Dandama Yoni do Menedigara the people acquaintance Yaji to Gapwini. Yoni do Menedigara Kore Nima Lama Nalon Twinta de Drogoya Dandama Goziamu Shijin Shibazi Sisiamu Peluma. မဖြစ်နိုင်ဘူးကိုစင်းရမှုကတော့အတိတ်ကအကြောင်းကိုအများဆုံးအခြေခံတဲ့စိတ်စင်းရမှုအကတော့ယောနိတော်မနတိကာရတာအများရန်ဖြစ်နေပါစေစိတ်စင်းရမှုဆိုတာမရှိနိုင်တဲ့လောက်ရှားလိုက်နော်ဒါကြောင့်မိမိတို့မှာစိတ်ကောင်းရှိရတဲ့ရာဂဒေါသမောဟမမနာအစရှိတဲ့ဒီကိလေသာအငြိအကြီးတွေကိုဝေးသွားအောင်တိုက်ထုတ်ပြရမယ်ဘယ်လက်နဲ့တိုက်ထုတ်မလဲမေ့ရင်တော့အခုဒါကိလေသာတိုက်ထုတ်တဲ့လက်နဲ့ကောင်းနေကိုဖျား
ကာယဝေဒနာစိတ်တ္တဓမ္မအမိရတဲ့ယုတ်တိနန္ဒီကိုအဖမ်းမအထက်တဲ့ရှုပသုံးတ္တနေတယ်ရှုပသုံးတ္တနေတဲ့စွမ်းအားကိုပြင်းနေတဲ့သမာဓိတွေထူထောင်နေတာကိုလည်းကာနုပါဒနာသတိပ္ပံလို့ဘုရားထည်သွင်းဟောထားတယ်နော်ပြီးတော့သမာဓိဘာဝနာလုပ်ငန်းပိုင်းမှာသမာဓိကိုထူထောင်နေတယ်ဝိပဿနာပိုင်းမှာကာယဝေဒနာစိတ်တ္တဓမ္မတွေကိုအဖမ်းမသုံးတ္တနေတယ်ဓမ္မဝိဇ္ဇာဆိုတာကဒီတတိသံဃောရှင်
ဒီတတိတံဘုဇဉ်အယကာယဝရဏစိတ်တဓမ္မဒီကိုသုံးသပ်နှိမ့်တဲ့စွမ်းအားဖြင့်အဲ့ဒီတတိတံဘုဇဉ်အယကာယဝရဏစိတ်တဓမ္မဒီကိုသုံးသပ်နှိမ့်တဲ့စွမ်းအားရှိအောင်ဓမ္မဝိဇ္ဇတံဘုဇဉ်ဆိုတဲ့လက်နဲ့ကောင်းဖြင့် ကာယဝရဏစိတ်တဓမ္မတို့ရဲ့အနိစ္စအချက်ဒုက္ခအချက်အနတ္တအချက်ဒီကိုကိုယ်ကိုယ်ကိုယ်ဝင်ရှင်းရှင်းလင်းလင်းသိအောင်ကြိုးစားအထုတ်နိုင်တဲ့စွမ်းအားလေးထပ်ဆင်ပေးလိုက်တဲ့အခါတတိတံဘုဇဉ်နဲ့ဓမ္မဝိဇ္ဇတံဘုဇဉ်တွေအကောင်းလာတယ်။ပီတိဒီလိုလုံငန်းခွင့်ပြုလုပ်တဲ့အချိန်ခါမှာနှစ်သက်ဝမ်းမြောက်ခြင်းဆိုတဲ့ပီတိဒါဘာနေရမလဲ။ဒီပီတိကလည်းစိတ်ကိုရှင်လန်းတက်ကြစ
Lamu Duka Yashi Lam. Chandare Duka Yashi Lavi Suindo, Kositi, Ijan Lam, Dibadri, Damozin, Diapilla. Every Badri Asashi, Dibozin, Diago, Jim Pamyasu, Miwa Siga Bay. Dibozin, Pia on the Josa Atojiba. Satan Gongi, Lululina Pilla. No? Daja, Mimido, Satan Gongi, a duet. Dibozin, Diadi, Pia on Josabo, Lure. Eri Josabo, Lure, Abima, D. Go say to ye, Ijan, Badri, Damozin, Pia, go. Mizada, Bayoga, and Core Ganganya, a Jogo, Sinin, don't that, that, that. Singing don't that that your Halisibo, Lunir, eh? No? Arilo singing don't that lame solution to Bogoya, Dandama. Ejan, but that did. Gaya, but that did look also added. Says it, they do ya, Ejamu. Say that, but that did look also added, say ya, Ejamu. Then he asked, go say do ya, Ejamu, Bola lame, eh? Daja, but that did do ya, our heady. Gaya badadi, Sita badadi, Koso ade, Sixri do ye, Ijan nida e daddy, Dina kugo, Dimizada, Bayoga, Koso ade, Ganganya a jogo, singing donda, muga, dress on bivali me, Dido, Mimigo, Mimido baga, singing boga, Mimido, damo dea, Ganganya a jogo, singing daboga, Mimido, damo dea, Sixri do ye, Ijan mugo, D singing nida. Lola Bioga got your song, be my pity. No, go down only, go tons on book, Lure. A John Diago, beautiful, beautiful, like a Jodiadi, Bola Valley.
ဒီနေဝသရဒဂါယပုဂ္ဂလပရိဝဇ္ဇနာဘာဒဒဂါယပုဂ္ဂလဒေဝနန္ဒရာဝဟနာဒါသံဝိဒါတိဒါဒဗံဒါကြောင့်ဒီလိုအကြောင်းတရားတွေကြောင့်ပဲအထက်ကရာဆရာတော်ကနောက်ထပ်ပဒတိတံဖို့ရှင်ဖြစ်ပေါ်လာရေးအတွက်အကြောင်းတွေကိုဆက်ဖွင့်နေအပိုင်းမှာတဲ့ မာရဒဂါယဘုဗန်နဲ့ကိုစိတ်ရှိနေတဲ့ပုဂ္ဂိုလ်တွေနဲ့မပေါင်းပါနဲ့ဘဒ္ဒဒဂါယ အေးကျန်တဲ့ကိုစိတ်ရှိတဲ့သူတော်ကောင်းတွေနဲ့ပေါင်းဖို့ရှင်တွဲမိဝဲစီကပါလို့ဒီလိုပြောထားတယ်နော်ဒါကြောင့်နောက်ထပ်ဘဒ္ဒတိတံဖို့ရှင်ဖြစ်ပေါ်ရေးအတွက်အကြောင်းတစ်ခုကိုအကြောင်းတွေကိုအထက်ကရာဆရာတော်ကထပ်ဖွင့်တယ်ယောလိတုထန္တာတိဟိဗြဟ္မဝိဟေထယမနောဝဝိစရတိယောအကျဉ်သူတိကလိတုထန္တာတိဟိဒုက္ခသတိဒုဖြင့်ပရံသူတော်ဘာကို ဝိဟေထယမနောဝညင်ပန်နှိမ့်ဆက်လျက်အသာလျောဝိစရတိလှည့်လျက်ကျဆွ့၍နေတတ်ပေ၏။စပိဆိုတာကနော်။အရင်အမြတ်လောက်ပဲနည်းနည်းလေးအရေးကြီးတယ်လို့မှတ်တမ်းတင်နေတယ်။ဒီစပိရဲ့ဆိုလိုရင်းတွေကိုတော့ယောဂီသူတော်ကောင်းသို့မဟုတ်သူတော်ကောင်းဖြစ်ချင်းတဲ့သူတော်ကောင်းတွေကဘာကိုဆိုလိုတယ်ဆိုတာကိုတော့ဆက်လက်ပြီးတော့ဆင်ញင်တွဲခေါ်ယူဆပြီးယူရတယ်။အဲဒီလိုတွဲခေါ်ယူဆတဲ့အပိုင်းမှာနည်
Sadi Luda Biora. Don't again and Nakurello do Bionira. Mohu. Little Dana di he don't get Sadi Dopian, Brandurabago. We hit him, no one. Him ban his lay at Dalian, we said, let us just you need a baby. The choga, Durabam ye jamma, go to Minsalo, what? To me mean. Durabam ye, Maja de, to Minsalo, the Wimbo Mabo. Durabago, Nendelin, ye jing a jalaya on Bulayama, Bulayama, Jinajar, eh? Any lobogum yogo, good yonida. Durabago, don't get sandy dope, nimban, nisely, Dalian, lele, jesandy de bogo. Don't ye me. Gene, Bome, Dane, Kome, Taga, Bani, Bada. Adina, Dana, Jada, do you see, Media, you may? Come with me, Zazara, Jada, do damn yard, if you see me. Dilo, the Kayagani, Lunjubito, do got Lily, just and did a pogo. Was he Ganjali, Dole, Muda, if you may? Gonda, is a guard, if you may? Janan, is a guard, if you may? Bain Pain, is a guard, if you may? Eddie, do you also be that do got Lily, just and did a pogo? Janan, is a guard, you like, no? Narago Jala Yalushin, Lodin is Swachalai Delo, Alun Janan is a god, Yosuama Duga Jinet. He's a god, Hobo, Hosaga, Debo. Edilo, a book, a Yudumia, a John Gongoni, Tenbuama Duga Jinet. Lujin Sonan, a John Misran, a Duga Paviole. Dumia, a John in Sabio. Jobido, a Kajara, do a Palo deal. Golu Molo, that Dita Zijinlo, Jobido, the Dibirava. Dumia, a John Joduga, Mabiotabo. Biola Mabioji Mabu, then John the Love and Tavaro, so we do at Fadwara. Bioluga Wavi, Hodomla, Biolo Wagama, Mabioji Mabu, so we do at Bianwara and Pogo. Any Ludumia, a Johnny good, the Fedda, Biolido, who are Jalido, Papile, Ye Liddy Bop, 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 Jalavi, Hodomla, Any Lumia, Bop, Bop, Javi, so in Duga Papile, Ginette, Ginette. Any Lubogo, Yogo, Pabiola. But under the bago, we hit a yap, man, no one, him, but nicely at Dalian, we said, Eddie, let us say you need a bee. Eddie, look, sing time you see the bogo, Palawamle. You are Ruba, Igado, the Boshi, the Badada Gaya. You are Ruba, Ido, the Boshi, the Dada Gaya, Bubane, go say she need a bogo, Yogo. Dada Gaya, Bogala, Bubane, go say she need a bogo, Yogo, Briozan, Dada, be Shangin, you need a bogo, yet than a night level. But that is the most and go, but that is the most and yadi, obey the deep people, you let up be. Durabam ye ja om, Pumu dead bogo. Durabam ye ja om, Yosu dead bogo. Durabago, Nimban, Nise, Lee. Lele, Jason did a bogo, Edido bogo did the drue, Gosigo, Langilid, Buba needed Satari sheet. Buba net go muyachi. Buba needed no muyari, she needed me. Dilo Buba needed Satashi needed bogo, Buba net go muyachi, bogo, Buba net no muyachi needed bogo. Eddie bogo net do be bongiba, papiaman.
ตัวเราก้มดักกะไม่ยินเจ็ดดีหูซวยเปาะตังฆานานี่တော့ตังฆาဖြစ်ทั่วดัดเดมุสุนันนี่มุสุဖြစ်ดัดเดดักกะธรรมดาเว้เนาะดีธรรมดาเล่ก็อุเซนขณะขณะတော့ดีมาတော့ပြောแก่ผู้บาเรกูတော့มนายาดีเดปกุริอะด้วยวักกะပြီးတော့เนเนလေးอาศัยပြီးပြောไล่ออกมาเนาะลงแก่เดเล่ตินชินเนี่ยกบาตะติ้งกะဖြစ်อ่ะคลีตะคู่ လေးသိချင်းတဲ့ကဘာတသိန်းချီပြီးတော့စကားပြောတယ်ဆိုတော့ဒီစကားလုံးကတော့သိကြီးကျယ်သွားတယ်နော်ကြီးကျယ်ပြီမဲ့လို့ဒီဖြစ်ရခလေးကဒီအပိုင်းလေးနဲ့သက်ဆိုင်နေတယ်နော်ဘူပန်နေတဲ့သူတို့ဘက်ကိုညှဉ်းပန်းနှိမ့်ဆက်တတ်တဲ့ဂေကံဝစီကံရှိနေတဲ့ပုဂ္ဂိုလ်တွေနဲ့သွားပြီးမိဝဲစည်းကလိုက်ချင်းကြောင့်ပတ္တတိသံမုဇဉ်မဖြစ်ဖဲဆင်းရဲဒုက္ခရရသွားတဲ့ထုံးလေးတစ်ခုပဲလေးသိချင်
when don't know, mood it, a change my book, no? Was it no Gorham, yes, up here alone, dog, I let do me that, see, they born a bloody day candidate. To be a day candidate, boy, my boy, you bury that day, dear ma. May God so that Lulin lead the Ubavari. You may God so that Lulin lead the Uga. Duga, when you break that tank and the video, two don't show you on the Duga, Gauche Chad. Papillo Duga, the Gauche Chad, let's go. Do me that, see, and they go, Duga, think, genial daughter. Do me that, see, and they go, genial raga, but don't let you slam your beach like a Johnny do my little beauty about it. Genial daddy, going out here, got bees on it, eh? Gracious, my God, you are chanted at a season. Ozari goes soon to be daughter, daughter, yet this Raduga dinner. Dinner gracious, and you are chanted at Bogo, debris that have Bajima Bamava. No? In it, the Indoma, Simichalo, Canaro, Bianuma, Boguriga, Doro Kamyamia, Jenny. No? Aida, the gracious, and my God, you are chanted at this season ago. The Dweloma, Nagwamu, Machiba, the Gari, a gompumbido. Shake it, gracious ever. Cook it, gracious, eh? Mohobu. The garden and go from me, a low heated, use it the reason of you soon to talk about it to go. Dora Yodole Bachi Bachet Mohobabu. A Banyan Logi, a Banyan Abago, Yashi on Josa Atobi, Mishu Mobia needed, yet they are going to upset. Divin Gramia Zabia Loga, Mabuntono, Mula Bipillo. Paya Mushida, Dangaro de Dino, Joachi, Lango, Biensinirago, Gong in Kiga, Lantido, Milo, Sintelar. Send the beetle, but do your twinners and low up here, looned it, Naya de Kuma, when be pissed beetle. Low up and loose, looned it, could have gone to oop it. A chamber me like Doma, Mimi, go to I am Moby, drag him beat it, Drogong, no? Eddie Drogonga, digomo goodorego, do got Sibu Taro. Sibu Tarias Rago to Pam Jangila in a poly, no? Yodoria Tiri Avara Bianbi Gilay, men, swing. But in Ivan, some nibble, Yadoria Tiriga Nibido. Miazwa Piago grow in La Bisley of Tari. Yadoria Tiriga, then it do it. I think Hara Diadigo, some you'll be delayed. Dining I think Hara called it the Dana Gonsumi, dining a Brindivan Sayarom. Dide. Dide Cajero. Miazwa Piago do be grow. Grow it, Chinkama do it, Leo Dajak cleared him of party. Papa Lesuro. Miazwa Pia. Yes, of here, meow dado, a look at the video. The great Nadim Maga, the Piashi no yet, Tanet, Su Tu Bantuara Mugaya, Bure, Kizagali part. She don't got wind on Mugare, in that day, what, yes, of here. As I see the Piashi no, Tama, the video, Su don't Bantuaga, Buhare, so be Kizagali, the Leo Tar. Any Leo Janjas, a gago, Bian Jombi, Sansi, Gilado. Living in a Gavada, the Adrima, Buentondo, Mugere, Pia, a ye adreddi. Bodo in my day, ladder, Nasen, Lizubo. Timing Grafiashing got the beat of Gadaba, Miasofia, at ye dreddi, Nasen, Lizuba, she. Timing Gramiasofia, Mabuingi. Talk about my Jordan be point about it, and in Gramiasofia, running Gramiasofia. Made in Gramiasofia, so that Pia don't do tape on like dog, Nasen, Kunasu. What about Miasofia, but tell like dog? နှစ်ကြိမ်နဲ့ရှစ်စုဖြစ်သွားတယ်နော်ဘုရားအလောင်းတော်နဲ့ဆုံးစည်းမိတဲ့ဘုရားအဆူဘုံကိုပြန်ပြောင်းပြီးရွတ်ကြည့်လိုက်တော့24နဲ့4စုပဲရှိပါတယ်ဆိုတော့24စုသောဘုရားရှင်တို့နဲ့ကြုံတွေ့တဲ့အခါမှာဥစဉ်တော်ဘုရားအလောင်းတော်သည်ယဟန်ဘုရားကိုကိုးချိန်ပဲရရှိခဲ့ဘူးတဲ့ဒါကြောင့်ဒီယဟန်ဘုရားသည်
ကိုပိစုတ်ဗမ္မာကတော့ချက်ချင်းတငန်းဝှစ်ချင်တယ်ဆိုရင်ချက်ချင်းလွယ်လွယ်ကူကူလေးဝှစ်လို့ရနေတော့သူတို့ကဒုံလဘလို့သိမထင်ဘူးเนาะပါဇက်ကတာဒုံလဘလို့ပြောတာတွန်းချက်သူကချက်ချင်းထွက်တော်မဖြစ်ပြန်ဟာဘာဖြစ်ပြန်လဲမေးတယ်အမလေးပြုံးစီပြုံးစီနေဟုတ်လားဘာကိစ္စရှိလို့ညာကိစ္စရှိလို့သူတို့မှအကြောင်းပြချက်တွေကိုဝူးပြီးစာနေတာပဲเนาะမိမိရထားတဲ့ဘဝကိုတန်ဖို့ သိမ့်မထတတ်ဘူး။ကဲဒီမှာပြောချင်တာကဘာလဲ။ရတောရယာဆူတောင်းခဲ့တဲ့ဘုရားအဆူပေါင်းကခရေ24ကျော်နေပြီ။၄သိန်းချင်းတဲ့ကဘာ3သိန်းအတွင်းမှာပွင့်ထုံးတော်မူတဲ့ဘုရားအဆူပေါင်းက24နဲ့40ပဲရှိတယ်။အားလုံးပေါင်းမှ2ကြိတ်ရှိစုပဲရှိတယ်။သူဆူတောင်းခဲ့တဲ့ဘုရားအဆူပေါင်းကခရေ2သိန်းဆိုတော့၄သိန်းချင်းကဘာ3သိန်းရဲ့ဟိုဘက်ကိုကျော်မနေဘူးလား။ကျော်နေတယ်။ဒါကိုပြောချင်တာနော်။တစ်ချက်
ဖရာအလောင်းတော်နဲ့မစုံစည်းမိလို့ကျွင်းကြံနေတဲ့ဖရာအဆူဘုံကိုအချုပ်အချုပ်ဇာတတကိအစရှိတဲ့ကျန်းခံမြတ်မှာဖော်ပြထားတာကတော့ဖရာအဆူဘုံ၅ဒုံကျော်တယ်လို့ဒီလိုသတ်မှတ်ချက်ရေဒီချင်းတဲ့ကဘာတသိန်းအတွင်းမှာပွင့်ထွန်းတော်မူတဲ့ဖရာအဆူဘုံဒီ၅ဒုံကျော်ရှိတယ်လို့ဒီအဆိုရှိတယ်နော်မှန်တယ်ပဲထားလိုက်တော့ ยะดอริยะสุตองเกเรพะยะสุบงกะกะเรณะตึ้งจ่อเรซะโลเลตินจีเยกะบะตะตึ้งโหเป่มะมีจีบงพะลอกยามเมซะราคัมมันตะจีปิรออะดิลอกอะทิตรุกะบารมีผิดเกเรตรุกะก้องนี่ผิดจาเลเลตินจีกะบะตะตึ้งมะตังเกนิยะตะญาติปะมะเซนเมียมิโหเป่ป้ายมาผิดเกเรบารมีจิ่งเกเรบารมีเกเรกะโบปิรออะฉิงจาญ้องบงยะเร အဲ့ဒီလိုပါရမီဖြည့်ထားတဲ့အချိန်ခါမှာဒီပင်ကရာမြတ်စွာဘုရားပွင့်လာတဲ့အချိန်ခါကျတော့ယောက်ျားချင်းချင်းဖြည့်ချင်းလူသားချင်းချင်းဖြည့်ချင်းဇာအဘိညာဉ်ရရှိခြင်းအစရှိတဲ့နိယတဗျာဒိယနိုင်လောက်တဲ့အင်အားစုတွေကပြည့်စုံနေပြီ အဲ့ဒီလိုပြည့်စုံနေတဲ့သူတော်ကောင်းတဦးဖြစ်ပါတယ်အကြိမ်နိဗ္ဗာန်သာထိုးခြင်းကကသူ့အလိုရှိကြရင်ဒီပင်ကရာဖျားကဂါထာလေးတစ်ပုဒ်သာဟောပါဒုက္ခတာဒေသနာအဆုံးနဲ့အရတ္တပုဂ္ဂိုလ်ကျင်းတဲ့ဧကံရမဲ့ပါရမီမျိုးစေကောင်းတွေကသူ့တဏ္ဍာမှာရှိနေပြီဒီလိုသူတော်ကောင်းတဦးကိုမကြည်ညိုပဲဘယ်လိုလုပ်နေနိုင်မလဲကြည်ညိုမယ်ကြည်ညိုမယ်နော်မြေရှုလည်းမိုးပြန်နေတဲ့ရုပ်အဆင့်
Mala. She was no one needed to drag on to Upit. Zamini Yabu, Miesu Mobia needed to drag on to Ulupit. Gracious Emma got Jewa Chanda needed season. Oh, sorry, go to Rilo Magnagamu, Machiva, Alon Solo, Dwadded, to drag on to Ulupinavi. Genu dated going at his feet. Now the good, a genu daisong in Gayagara. Now Lady Chede, Gavadin Jay and Gorma, a Missi do Piafili Melu. ဒီပင်ဂရမြတ်စွာဘုရားကအနည်းတအပြတိပေးသနာတော်မူနေတယ်ဒီခါကျတော့သူကကောက်ချက်ချတယ်။အော်ဒီပုဂ္ဂိုလ်ဟာနောင်လေးနေခြင်းနဲ့ကမ္ဘာတည်ခြင်းကြရင်လည်းဂေါရမအမိရှိတယ်ဘုရားဖြစ်အောင်မယ်။ဒီလိုသူတော်ကောင်းတူဦးကငါဒီနောက်တော့ဘက်ကလိုက်ပါပြီးတော့ရေဘူးရေကြံကန်းလန့်လျက်ပါရမီဖြည့်ပေးရရင်တော့ငါအတွက်လည်းအချင်းကြီးမဖြစ်လေတမ်းဘူးလို့သူကဒီလိုတွက်ကင်းချတယ်။အဲ့ဒီတွက်ကင်းဖြင့
Baga. Come on, Gita Bolly, some day, Mabadole. Dro changing drain, Lily, Bumper, Twitter, so the dragon and guy in the dragon tattoo out of good at party. Do me that, she ain't digger, eh? Do the vego. Zan a binyan yanin, so unlady dot, then dandle up, then people yard. Ya eat, maya eat, mabion, ain't dolly. Kins in legat, then people yard. Sarana music, gonity, be the novel yard. With the music only that Duga Rada for Yanin law, I go need it at you, not John Jordan Karadia, and is that Duga and that Achina good thing on the Lanyon Billy Melu, Yonian. No? To draw gone and kid that can bone like it, at Dudana, Madragon, Dangwe, Liga, Capital, Padan, the Lok, Padabon Yan. Though the other night the cook, Babolale, the Chima, she had a bit no Udo, Dorian, but John Wayne needed a cat. Mozart de Uga. Siapa yang nak urut jom buat dia di jangan dengan ni go, yosi, lihat ni.
Yashi Lari and Chinkama, Mososraga, Gunaga, Jure, Pogo, Mubo. Yo, a jindu di got little tanda di he, dogas and the dope. Paran to the bago, we hit ya, manova, chimpan, he said here, Dani, we said a di lele, just you need a be di Pogo. Rabago, dogas at it, lend it, dip in chimpan, he said, be my lele, just undid it, he moso to Uga. She had a bed needed, you did, young Dangaligo, Yashi Lavi, yo, Lari and Chinkama. ဘုဗန်နဲ့စိတ်ထမ်းရှိနေတဲ့ဒီလိုပုဂ္ဂိုလ်ကိုသူကသွားပြီးပုံဖို့မိလက်ခံထမ်းမိလက်ခံပြီးပုံဖို့လိုက်တဲ့အတွက်ဘာဖြစ်သွားတယ်လဲသူ့မိသားရှင်တဲ့ကိုစွန့်ပြစ်ခဲ့ပြီးတော့လူလောကကိုတဖန်ပြန်ပြီးတော့လိုက်သွားတယ်လူတို့ဌာနတဖန်ပြန်ရောက်တဲ့အချိန်ခါမှာဒီရုပ်မာတဲ့မိတ်ဆွေရဲ့တိုက်တွန်းချက်ကြောင့်မိခင်ကိုသွားပြီးတတ်မိတယ်ပြန်စဉ်းစားကြည့်သာ ထိုချင်းခါကလူတို့တန်တန်ဒီအနှစ်တသိန်းနှံဖြစ်ပါတယ်အနှစ်တသိန်းနှံမှာတည်ရှိနေတဲ့လူသားတူရဲ့တန်တန်မှာတည်ရှိတဲ့ခါကဒေါသမောဟနဲ့ဒီနေ့ခစ်လောက်မှာတည်ရှိနေတဲ့လူသားတူတန်တန်မှာတည်ရှိတဲ့ရာဂဒေါသမောဟထူပြောပုံချင်းကတော့မတူဘူးနော်တို့တော့ဒီမိဘဒီအမိဒီဒီမင်္ဂလာမြတ်စွာဘုရားဤတပည့်သာဝကတအုပ်ဖြစ်ခြင်းလည်းဖြစ်နိုင်ပါတယ်အရိယာသူတော်ကောင်းဖြစ်ခြင်းလည်းဖြစ်နိုင်ပါ
အဲ့ဒီအဂုတ္တကံကြောင့်ဒေတိအချမ်းမင်းနဲ့ဘယ်ရောက်သွားလဲငရဲ့ရောက်သွားတယ်အဲ့ဒီအပယ်လေးပုံမှာသုံးဆန်းကျင်းနေတာဘယ်တော့ကြားတယ်လို့ဆိုရင်တော့အထက်ခရာကတော့လေးတင်ချင်းတဲ့ကဘာတသိန်းကြားတယ်လို့ဒီလောက်အထိဖော်ပြထားတယ်စဉ်းစားကြည့်စမ်းနော်လူတို့တတ္တအနေတသိန်းတော်မှာတည်ရှိနေတဲ့ကျေးဇူးကုန်ကြီးမားလာတဲ့မိဘကိုသွားပြီးတော့ပြမမိတာဘာကိုအခြေခံလဲလို့မေးတော့ ဘုဗန်နဲ့ကိုစိတ်ရှိနေတဲ့ပုဂ္ဂိုလ်ကိုမှီဝဲစိတ်ကမှမှာမရှောင်ခြင်းမှီဘူးသွားပြီးပေါင်းလိုက်ဘုဗန်နဲ့ကိုစိတ်ရှိနေတဲ့ဒီလိုပုဂ္ဂိုလ်တို့ကိုသွားပြီးပေါင်းလိုက်လူပေါင်းမှားသွားတယ်အပေါင်းမှားသွားလိုက်တဲ့အတွက်ဒီပုဂ္ဂိုလ်ရဲ့စိတ်စောတိုက်တွန်းခြင်းအရမိဘကိုသွားပြီးတတ်မိတယ်တတ်မိလိုက်တဲ့အချိန်ကကြတော့၄တင်ခြင်းနဲ့ကဘာတသိန်းကာလအပယ်လုံးအပယ်လေးပုံမ
ဘယ်သာတတ္တဝါတွေလဲခိတ္တခဏတော့ဗြဟ္မာကုံရောက်ရှိကြပါတယ်ဒီလိုရောက်ရှိတဲ့အချိန်ခါလေးကအလွန်တိုးတောင်းနေအတွက်ကြောင့်ဖြတ်ပြီးတော့ရေးတွက်ပုံတော့မပေါ်ဘူးအဘယ်လေးပုံမှာပဲကျင်းလီကျဆန်းနေခဲ့ရတဲ့ဘဝတွေကများလွန်းလို့ဒီလိုပြောတယ်လို့ပဲယူဆရပါတယ်နော်လေးသိချင်းတဲ့ကဘာတသိန်းခီးကိုဖြတ်ကြောင့်လာပြီးတဲ့အချိန်ခါဦးဇင်းတို့လောကမှာဂေါရမမြတ်စွာဘုရားလည်းပွင့်ထွန်းလာ
ကိုပြောရင်လေသိမ့်မောပေါ့နော်လေသိမ့်မောနဲ့ပင်လက်ကြီးကိုဖြတ်ကျော်ပြီးဂုံးသွဲအထွက်လမ်းခုလာတဏျာမှာငါးကြီးတကောင်းနဲ့သွားပြီးဆုံးတယ်ဒီငါးကြီးကလည်းဒီသိမ့်မောကိုအစာလို့အမှတ်ထားပြီးတော့လိုက်ဟမယ်ဆိုတဲ့ပုံစံဖြင့်နောက်ကနေလိုက်လာတယ်သိမ့်မောလေသိမ့်မောမှာပါနေတဲ့လူအလုံးကနေပြီးတော့ဝိုင်းပြီးဩကြတယ်ဂေါရမမြတ်စွာဘုရားကေရောမူပါဖျက်ဂေါရမမြတ်စွာဘုရားကေရောမူပါဖျက် ဖြစ်ပြီးဖြစ်ပြီးနော်တကယ်သေဘင်းနဲ့ဂျုံမဖျက်တာဒါပေနဲ့ဒီနေရာမှာပြောခြင်းနဲ့အချက်ကလေးကတော့ဂေါရမမြတ်စွာဘုရားကေရောမူပါဖျက်ဆိုတဲ့ဒီဂေါရမဆိုတဲ့အတန်လေးကြားလိုက်တော့ဒီငါးကြီးနောက်ဆုံးသွားတယ်။ဟိုလင်းတင်ခြင်းနဲ့ကဘာတသိမ့်တက်ကအနည်းငယ်ပြုတ်ခဲ့တဲ့ကောင်းမှုကုသိုလ်လေးကအကျိုးပေးဖို့ရန်အခါအကွင့်တစ်လက်ကျုံလာတယ်နော်။လင်းတင်ခြင်းနဲ့ကဘာတသိမ့်တက်က
ဒီလိုပြတိပေးနေတဲ့စကားလေးကိုပြန်ပြီးတော့တရိယာတတိယလေးတဲ့အခါဒီငါးကြီးကဘာလုပ်တယ်လဲ။ဩငါရဲ့ဆရာတော်မလောကမှာဖျက်ဖြစ်နေပြီကိုဆိုပြီးတော့အဲ့ဒီမှာတော်တော်လေးတတိတောင်ကြီးကရပ်ပြီ။အစားအဖြစ်နဲ့ဟတ်မယ်လို့ကြံနေတဲ့စိတ်ထားတွေကိုရုပ်သိမ်းလိုက်ပြီးနောက်ဆုံးပြန်သွားတယ်။ဘောရမမြတ်စွာဘုရားရှိရာလူလောကတော့ရောက်ချင်တဲ့ဆန္ဒတပ်ဖြင့်လှည့်လေကျေဆပ်လိုက်တာမကြမီအ
Now, the man, you're going to let you get a chink, a chink that you are yoked, that I won't be seeing him, you eh? See him, she's up. Yes, I'll go to the crowd, eh? Pull me up, crowd.
whom your girl like that, Chingam, yes, of Yaga. Do Nameliga, Tochingaga, Dubaga, Domaruzi, Babe. Domaruzi, Matego, Gibido, yes, of Yaga, Pamacha Chale, or Domaruzi, Mene, Nane, Maduera, Droja Dovigo, Piasinga, Jambi, a Messi, no? Palogia Dole, Lady Chine, Gavada Dinjai. Though the Lady Chine, Gavada Dinga, she will get a Ninga, the Gahu, the attendable. Mahu di gamulega dugo getting like. Payatama gamatan you be the ginger jogo bamia atolata. Majami adrema radapo, Saitavare, Taja. Bubanet, Satan, she needed bogur in it, bongo, she and dream me when Sigaya change up. Trava de Udi, a bed than Rama Balotti, Nemioniale, Lidin Chin, Gavada Dinja. No? Taja, di Buban needed, Sita, she did boguriguro. Me was Ziga Chima, Shonjima, and a Paduga, a Shonkina. Payaho did Raga, a Shonkina, Poniga, a Shonkina, Mohuno, Poniga Langas, on Pioni, the Dilu, Matine, and the Mola. Shadamazuragaro, Bidin, Adinia, Bidin, Sita, Bidin, Sita, Bimbo, Hobby Arabe, Bidin, Adinago, Bini Arabe, no? Taja, Buban, Sita, she needed, Pongorigo, me was Ziga, madam, Mammy, where Massiga Bula. Mami wa masi gaya wu. Biam yong ji bo. Buwa na sen cha si de. Go sen si ni de. Bo go re go. Dwa bi mi wa lai de. Adwe. Le den che ne. Gaba da din ka la adwe ma. Do u ga phya phya dwa bi. Barami phya lo. Do u ga ngha phya do ma si de. Biam ji da. Buwa na go sen si ni de. Bo go go. Mi wa si ga lai chen jo. Mi mi ma. Ajo re blok so yo dwa le. Aji aji so yo dwa re. Agriwe bo. Mimi Ganadi living in a governor at my barmy music ego. Take Danya on Pigeon and Payadom of Pinemula. She gone pinning. No. Payadom, she gone pinning at the Achinga Galarima. A bema dobido, a chain pony at it, a bago, a junk canello mirror. Ubernet goes in she needed. Maduro ego dobby bumpo, she dreamt me when she got me a jindy. A chinga, a junk in the coop, pinny, but the deed dumbos in Pietala, Machido. But the deed, the Mosin Mapita, a dread lady chin, a governor thing, Gala, Balun Dandraki, a bed and Raki, Malay, Jukin, Luke, Mayaka, Dajo, no? You are Ruban Dara Daga, Yambugalam, Brius and Dadabi, you are Ruban Igedo, the Boshi, the Baradaga, Yambuban, go say she needed Bogo Mugo. Brius and Dadabi, Shangin, you needed Bogo, Nana, Nileve, Badri, the Mosin, go Badri, the Mosin, the Adi, Obisadi, people, you ladabi. ถ้าจ้ะตุ๊เมียอจองตุ๊ดๆๆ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 
ဘုရားရှင်သာသနာရဲ့ပြင်ပမှာဒီလိုအတိညာမျိုးရနိုင်လားမရနိုင်ဘူးလေးလင်းချင်းတဲ့ကဘာတည်းတည်းရှိပါတယ်ဆိုတဲ့စာပေလောကမှာဘုရားဘာသာကလွဲ့ရင်ဘယ်ဘာသာမှမရှိပါဘူးသုံးဆက်တဲ့ဘုံရှိပါတယ်ဆိုတဲ့အတိညာဘုရားဘာသာကလွဲ့ရင်ဘယ်စာပေမှမရှိဘူးအကြောင်းတရားကြောင့်အကျိုးတရားဖြစ်ရပါတယ်ဆိုတဲ့စာပေဘုရားဘာသာကလွဲ့ရင်ဘယ်စာပေမှမရှိပါဘူးကြောင်းကျိုးဆက်ပရိစ္ဆာသမုပ
Bedu nema, bewara nema, bebada nema, madure, tujaja, the cook pit. Eri tujaja diha, didanado mada shide, tujaja da pipare, daja, didanado jine, jonga, songa ma. Dilo adidunya nulidi, yagi, di adinya lady go, mimidu. Yashi on govaya, govay pini on joza tabo, mugamula, the gone, daja, buvane. ကိုယ်စိတ်ရှိနေတဲ့ပုံကိုယ်တွေကိုတော့ဘယ်တော့မှမပေါင်းပါနဲ့ဒါဝိဝေကရှောင်းပါဒီတော့သူများအကြောင်းပြောနေပြီဆိုရင်တော့ဘာလုပ်မလဲပြောနေတယ်ဆိုလို့အရင်အမြတ်တွေ့တာနဲ့ဝိဝေကသာရှောင်းလိုက်ဘယ်တော့မှအနံ့မသွားနဲ့ဒါမကောင်းတဲ့အလုပ်ပဲနော်ကိုယ်လိုအများနဲ့စူပေါင်းပြီးနေထိုင်တဲ့အပိုင်းမှာဒီပါဇက်ဒီအရေးအကြီးဆုံးပြဿနာပဲပါဇက်မဆောင်စည်းတာနဲ့ပြဿနာအမျိုးမျိုးဒီဘယ်လိ
အခြေခံပဲ
di gaya gandhi achi gan phit de di wasi gandhi achi gan ajong yin phit de takha di gaya gan wasi gandhi ga ba go achi khan ma de lo pyan pyo mi san se lai do kha ga dhota moha aita misriya mamana asa chi de kilesa de go achi khan myan de da jao di kilesa anyi ajin saitham nyin nwa mu de go achi khan pi do gaya gan ma sin che mu wasi gan ma sin che mu de phit la de di ma sin che ni de သိထရှိတဲ့ပုဂ္ဂိုလ်မစင်ကျင်တဲ့ကာယကံဝစီကံရှိနေတဲ့ပုဂ္ဂိုလ်တွေကိုခဝိဝိကတော့ရှောင်ကြပါတဲ့ဒါကဘုရောကုန်းဓာတ်ကိုအလိုရှိကံရင်လိုက်နိုင်ရမယ်အရေးအကြီးဆုံးစီကံတစ်ခုဖြစ်တယ်နော်ကဲနောက်တစ်ခုမာယတ္တပါဒပါဏိပတ္တဒကာယံပုဂ္ဂလံဇေဝန္တတ္တပိဘိပတ္တတိသံဘောဇင်ကိုဥပ္ပစ္စတိဘာပြောတာလဲ ကာယတပါဒပါဏိစံစီအတော်ခြေလက်ရှိသောပတ္တဒကာယဉ္ဇင်တေသောကိုယ်စဉ်ရှိတဲ့ပုဂ္ဂလံပုဂ္ဂိုလ်ကိုသေဝံတတ္တပိမိဝေစီကရွေနေတဲ့ပုဂ္ဂိုလ်ရဲ့တန်တန်၌လည်းပဲပတ္တတိတံဘုဇင်ကိုပတ္တတိတံဘုဇင်တရားသည့်ဥပ္ပိစတိဖြစ်ပေါ်၍လာတတ်ပေ၏။မာယတ္တပါဒပါဏိသူရဲ့ခြေတော်ကိုကြည့်လိုက်ရင်စံစီထားတယ်။မသွောတဲ့နဲ့နေရာကိုဘယ်တော့မှမသွားဘူး။ မလုတ်တဲ့နေနေရာကိုဘယ်တော့မှမသွားဘူးမကောင်းဘူးလားသိကောင်းတယ်သိကောင်းတယ်ဒီလိုကောင်းနေတဲ့ပုံကိုတယောက်ကိုဘေးကနေကြည့်လိုက်စိတ်တည်သိအေးချမ်းသွားတယ်မာယတ္တပါနေစောင့်စည်းထားတဲ့လက်ရှိတယ်မလုတ်တဲ့နဲ့အလုတ်ဘယ်တော့မှမလုတ်ဘူးမလုတ်တဲ့နဲ့နေရာကိုဘယ်တော့မှမသွားဘူးမလုတ်တဲ့နဲ့လက်တည်ဖြင့်လွန်ကျွနေတဲ့နေရာဘယ်တော့မှမသွားဘူးမလုတ်တဲ့နဲ့လက်တည်နဲ့လွန်ကျွနေတဲ့နေရာ
leshi. Any little sounds he did it, she let she need it. Padada Gayan yin the dead go say she need it, Bogola, Bogogo. Lend it, she regal sounds him who she did. Go say she like pianole, sounds him who she did. Yin the dead agent. Say that they got agent, Gayagamale sounds him who she did it, was he gamale sounds him who she did. Say that they got sounds he tied it, a dead Gayagan was he gandy my sounds him who born him kid. Say that they got body go sounds either little middle, Rangari Mapi on sounds he tare, Dodari Mapi on sounds he tare, Mohari Mamma Nare, Edari Missiari Mapi on sounds he tare. Arilo sounds he tare, and what do you say is in my Ejan Hood? Ejan Dadiga, Griwa Nere. Dido Bebon Beban Benilla Ajit, sounds either little, Diluro Missia. Rangadoda Moha Mamana Asati de Gilida de Si Asima Wemala on Bebon Beban Benila Apin sounds idle. Kanakanado Yobu Bare, no? Wasn't Kinga Mi Juan Denia Mavesu Japazo, no? Mi Guida gone at Lady Gone Twigat. Mi Guida le Lay Lanidago Kalananga Mine. Lay Gale Ginga Mi Gamma Debbie Asanshanido. မြေခွေးကလည်းကင်းကမြေကမ်းမှာပဲအစားရှာနေတာဖြစ်တော့နှစ်ဦးသားတော့ရင်ဆိုင်တွုံးမိကြတယ်ထိုးချင်းကမှာခလန်းလန်းကပဲလိတ်ကလည်းမြေခွေးလာနေတာမြင်းနေမြေခွေးကလည်းခလန်းလန်းကပဲလိတ်လာနေတာမြင်းနေမြင်းလိုက်တဲ့အချိန်ကမှာအနန်းလည်းကတ်လာရောလိတ်ကဘာလုပ်လိုက်လဲမိမိရဲ့ကိုယ်ပိုင်ဥစ္စာဖြစ်တဲ့လိတ်ကိုအတွင်းတော့လက်နှစ်ဖက်ချင်းနှစ်ဖက်ခေါင်းဆိုတဲ့အင်္ဂါ၅ခုကိုထည်သွင်းပြီ
ကိုယ်ကတခုခုသာအပြင်ထုတ်လိုက်ပါငါဒီကြိုက်ခဲ့ပြီးတော့စားလိုက်မယ်ဆိုတဲ့ဥတီချက်ဖြင့်ထိုင်ပြီးတော့စောင့်နေတယ်။မြေငွေစောင့်နေတယ်ဆိုတာကလည်းလက်ကတည်တယ်။ဒီတဲ့အဲ့အတွက်မြေလက်ကလည်းမိမိရဲ့အင်္ဂါ၅ခုကိုလက်ခွန်အတွင်းကမထုတ်ဖဲနဲ့ငြင်းပြီးသာနေလိုက်တယ်။ထိုချင်းခါမှာမြေငွေတည်ကြတော့မစောင့်နိုင်ဘဲနဲ့ငြင်းွက်ပြီးထွက်ခွာသွားရတယ်။အဲ့ဒီဥပမာအတိုင်းပ
ayong lo koso ade gamata ayong nema. Mimi do yet, say a single. Yanga chile, gonaga, yanga yak nagune, do that, say a single. Amyan to do it have a. Any lo do it have a resolution, and do. Miguine, do that, gilidari, ganked, danjaga, dinchet, or lunga gome, tilufia hotter. Pido. Raga doda moha, mama na sashi, gilidari, moe on sonsi genus, sobe, chine solution of Paluamela.
မိမိတို့ရဲ့လက်ခုနဲ့တူနေတဲ့ကိုယ်ပိုင်ဥစ္စာလို့ခေါ်ဆိုအပ်တဲ့ကမ္မထာအာယုံနဲ့မှမိမိတို့ရဲ့စိတ်ကိုအမြဲတမ်းသွင်းထားဖို့လိုတယ်ဒါပြောချင်တာနော်ဒီတော့ဒီနေရာမှာဘာသတိတန်ဖိုးစဉ်ဖြစ်ရမှာကကိုယ်စိတ်တည်အေးချမ်းမှုရှိဖို့လိုနေတာဖြစ်တော့ကိုယ်စိတ်တည်အေးချမ်းမှုရှိရမှာခုနကငြိမ်သက်တဲ့ကိုယ်စိတ်ရှိနေတဲ့ပုဂ္ဂိုလ်တွေကိုမှီဝဲရမယ်လက်ခြေကိုစ
Zagale, Mazanzi Buse, Mazanzi Bugo, and then Chinga Lady, the Venet, do ye, Abu Da, Abu Shinega, Mimi Bago, Habi Lali. Do ye, Bubambu Nedi, Mimi Dago, Mimi Bago, Guset Lame. Namatonia Mabuzo de Zagarigo, Natoniam. Sisi as ye are a young chit, Zagarigo, Gongoni, Natoniali me. Edilo Sisi, ye boya Zagarigo, Natoniade, a chinkama, Natoniade Bugo, Nandamale Bubambu, the same chantamu, the Bolame. ပြောနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍမှာလည်းဘူပံမှုတွေစေမချမ်းသာမှုတွေပေါ်လာမယ်။ပေါ်လာခဲ့ရင်ဒီပဒတိတမ္ပုစင်တရားဆိုတာဖြစ်နိုင်မလား။မဖြစ်နိုင်ဘူး။ဒါကြောင့်ကိုယ်စိတ်တွေကိုစောင့်စည်းနေတဲ့ပုဂ္ဂိုလ်ကဘယ်လိုပုဂ္ဂိုလ်လဲလို့မေးတော့မိမိရဲ့ရှုပါသုံးတာနေတဲ့သမထပိုင်းရှင်လည်းမိမိကသမထအာယုံဝိပဿနာပိုင်းကိုရောက်နေရင်လည်းဝိပဿနာအာယုံနဲ့နဲ့မိမိရဲ့ဘာ
ဒီလိုပုံကိုမျိုးကိုသွားပြီးချင်းကကြည့်ပါသူ့ဘာဝနာအာယုံနဲ့မှသူစိတ်ကလေးကအများရန်သွင်းထားတဲ့အတွက်ပူလောင်တဲ့ဇာကတလုံးမှာမကြရတော့ဘူးမကောင်းဘူးလားသိကောင်းတယ်သိကောင်းတယ်နော်ဒါကြောင့်သူတော်ကောင်းဆိုတာကသူတော်ဘာလို့အနန်းကိုချင်းကချင်းနဲ့ပုံကိုမျိုးဖြစ်ဖို့လိုတယ်တို့သမားဒီကောင်မှနံပါတ်သွားပါဒီကောင်နံပါတ်သွားပါနဲ့သွားရင်စိတ်တွေဆင်းရဲလွန်းလို့ဟောမပြောကြဘူးလားပြောတယ်ဘာဖြစ
ကျင့်တတ်တယ်အဲ့ဒီလိုအဘူရင်ကိုတစ်ဖက်ကိုဖွင့်ထုတ်ရမှာကျင့်တတ်နေတဲ့ပုဂ္ဂိုလ်နဲ့သွားပြီးချင်းကလည်းရင်ချင်းကတဲ့ပုဂ္ဂိုလ်မှလည်းဒီအဘူဒတ်တွေကကုသပြီးမလားဘူးလားလာနေတယ်ဒါကြောင့်အဲ့ဒီလိုအဘူဒတ်ကုသလာနိုင်တဲ့ဘုဗ္ဗံနဲ့ကုသရှိနေတဲ့ပုဂ္ဂိုလ်ကိုဘယ်တော့မှမဖြစ်ဝဲနဲ့အေးကြံတဲ့ကုသရှိတဲ့ပုဂ္ဂိုလ်မိမိရဲ့သမထအာယုံသမထကမ
ကိုယ်စိတ်ရှိတဲ့ဒရောကံကိုမိဝဲစီကပါအဲ့ဒီလိုမိဝဲစီကခဲ့ရင်ဘဒ္ဒတိသံဃောဇဉ်တရားတွေပေါ်လာနိုင်မယ်ဒီလိုဆိုရင်တရားကြီးတွေဒရောကံကိုဘုံဖို့တတ်ဖို့မလိုဘူးလားလိုပါတယ်ကာယကံဆောင်စည်းမှုမရှိတဲ့ပုဂ္ဂိုလ်ဝစီကံဆောင်စည်းမှုမရှိတဲ့ပုဂ္ဂိုလ်အဲ့ဒီလိုပုဂ္ဂိုလ်တွေနန်ချင်းကလိုက်လို့ရှိရင်တရားထိုင်နေတဲ့ပုဂ္ဂိုလ်တော်တော်ခမျောများကတော့ဘာပြောလဲတရားထိုင်လို့လည်းမကောင်းဘူးဗျာစိတ်တွေကလည်းဟိုထွက်ဒီထွက်နေဘာဖြစ်လို့ထွက်လဲကိုဘက်ကအပုန်တက်တွေကဒီဘက်ကိုကူးလာတာကူးလာတာဒါကြောင့်မိမိတို့တရင်သုံးဖို့အချင်းချင်းတရားဘာဝနာမှာအေးအေးချမ်းချမ်းဖြင့်နှလုံးသွင်းစေခြင်းနဲ့ဆိုတဲ့စိတ်ထားကောင်းလေးမိမိမှာရှိခဲ့မယ်ဆိုရင်ပေါ့မပြောသင့်တဲ့ဝစီကံတွေပြောဖို့လိုသလားမလိုဘူးမပြုသင့်တဲ့ကာယကံတွေပြုဖို့လိုသလားမလိုဘူးမပြုတ်တဲ့ကာယကံတွေကိုပြုတ်တယ်။မပြောတဲ့ဝစီကံတွေကိုပြောပြီဆိုရင်တော့မိမိမှာစိတ်ထားကောင်းရှိတဲ့သူတော်ကောင်းစီရင်မှာဝင်တော့မလား။ဝင်တော့ဘူး။ဒါတတိထားကြ။တတိထားကြနော်။ဘူမံနဲ့ကိုစိတ်ရှိနေတဲ့ပုဂ္ဂိုလ်မျိုးဖြစ်သွားလိမ့်မယ်။အင်းချမ်းနဲ့ကိုစိတ်ရှိတဲ့ပုဂ္ဂိုလ်မျိုးမဖြစ်တော့ဘူး။ဒါကြောင့်သူတော်ဘာချင့်ကချင်နဲ့အင်းချမ်းနဲ့ကိုစိတ်ရှိနေတဲ့ပုဂ္ဂိုလ်မျိုးဖြစ်အောင်ကြိုးစားကြပါ။ဒီလိုကြိုးစားခဲ့ရင်မိမိမှာလည်းပတ္တိသံဃောဇင်တရားတွေဖြစ်ပေါ်လာမယ်။မိမိကိုလာပြီးမိဝဲစိတ်တတ်နေတဲ့ပုံကိုယ်ဒီမှာလဲပတ္တိတံဘောဇဉ်တရားတွေဖြစ်ပေါ်လာနိုင်နေနော်ဒါကြောင့်သံယတပါဒပါဏိပတ္တတာကာယံပုဂ္ဂလံဒေဝံတတ္တပိပတ္တိတံဘောဇဉ်ကောဥပ္ပိစတိသံယတပါဒပါဏိစောင့်စည်းအပ်တဲ့ခြေလက်ရှိတဲ့ပတ္တတာကာယံကိုစိတ်တို့အေးချမ်းနေတဲ့ပုံကိုမျိုးကိုပတ္တတာကာယံပုဂ္ဂလံကိုစိတ်တို့အေးချမ်းနေတဲ့ပုံကိုမျိုးကိုဒေဝံတတ္တပိမိဝဲစီကနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာ၌လည်းပဲပတ္တိတံဘောဇင်ကိုပတ္တိတံဘောဇင်တရားသည်ဥပ္ပိစတိဖြစ်ပေါ်၍လာတတ်ပေ၏ဘလောက်ကောင်းတယ်နော်ဒီလောက်ကောင်းတဲ့ကျင့်စဉ်မျိုးဥစဉ်တို့သာသနာတော်ကလွတ်၍တခြားမှာရှိနိုင်မလားမရှိနိုင်ဘူးဒါကြောင့်ကိုကြုံနေရတဲ့တွေ့နေရတဲ့ဒီသာသနာကြီးရဲ့တံဘောကိုကိုနားလည်မယ်ဆိုရင်ဒီအဆုံးအမလေးတွေကိုရိုသေစွာဥထည့်ရပန်းစင်ပြီးတော့လိုက်နာဖို့မကောင်းဘူးလား
ติงกองเนจุษาจะจุษาจะอปองมากะเยลิลิสิเนกะบะตะติงขี้โกฉ่อตวาเลยเนาะแกนอกตะคุฐานานิเนษาติตุปัตตะติอุปาทะนะทายะนัยนาบอนาปัปปาราสิทธะตาปิอุปิสสติฐานานิเนษาติตุยัจฉินทันจินตวาจินเหลียงจินโสเตโทโตอริยะพุทโธ၌ปัตตะติอุปาทะนะทายะปัตตะติตัมโมจินผิดบ่ลายะอลุหะนัยนาบอนาปัปปาราสิทธะตาปิ ညကန်းဆိုင်တဲ့စိတ်ဓာတ်ရှိနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာ၌လည်းပဲပတ္တိတံဘောဇင်ကိုပတ္တိတံဘောဇင်တရားဒီဥပ္ပဇ္ဇတိဖြစ်ပေါ်၍လာတတ်ပေ၏ကိုစိတ်တို့ရဲ့အေးချမ်းခြင်းဆိုတဲ့ပတ္တိဓာတ်ကလေးနော်ထိုပတ္တိဓာတ်သည်သွားရင်လည်းဒီပတ္တိကိုစိတ်ဒီအေးချမ်းမှုပတ္တိတံဘောဇင်တရားငါမထင်ရှားဖြစ်ပေါ်လာရမယ်ရဲ့ရင်လည်းဒီပတ္တိတံဘောဇင်တရားကိုစိတ်တို့ရဲ့အ
ဒီကိုစိတ်တို့ရဲ့အေးချမ်းခြင်းပတ္တိသံဘောဇဉ်တရားထင်ရှားဖြစ်ပေါ်လာရမယ်ဆိုတဲ့ပတ္တိသံဘောဇဉ်တရားဖြစ်ပေါ်လာရဲ့အတွက်ညုတ်ကန့်ရှိနေတဲ့စိတ်ကအမျက်ရှိပါအဲ့ဒီလိုစိတ်ဓာတ်ဒီအမျက်ရှိရင်လေဒီပတ္တိသံဘောဇဉ်တရားဒီဖြစ်ပေါ်လာပါလိမ့်မယ်ပေါင်းလိုက်တော့ပတ္တိသံဘောဇဉ်တရားဖြစ်ပေါ်လာနိုင်ရဲ့အတွက်အကြောင်းဖြစ်တစ်ခုဖြစ်လေခုနှစ်ခုပြန်ပ
အကောင်းကြိုက်တိုင်းလဲမသူတော်လို့ပြောလို့မရဘူးဟာရဒဆိုတာကမြတ်တာအောင်မိဝဲနှိမ့်မခန္ဓာအင်းကတောင်းတင်းခိုင်မှာမယ်တောင်းတင်းခိုင်မှာမလဲဒီတရားဘာဝနာဆိုတာကကျိုးစားအထုတ်နှိမ့်မှာဖြစ်တယ်နော်ဒါကြောင့်နံပါတ်၄ပဏိတဘောဓနာဒေဝနာတာမုံမြတ်တဲ့ဘောဇဉ်ကိုမိဝဲပြရမယ်မုံမြတ်တဲ့ဆိုတာကမိမိနဲ့တပ်ပါရဖြစ်တာကိုပြောလို့ရင်းဖြစ်တယ်နော် နံပါတ်2ဥဒ္ဒုက္ခဒေဝနာတာချမ်းသာတဲ့ယာတိဥဒ္ဒုကိုမိဝဲပြရမယ်။နံပါတ်3ကဣရိယာပတ္ထဒုက္ခဒေဝနာတာချမ်းသာတဲ့ဣရိယာပုဂ္ဂိုလ်မိဝဲပြရမယ်။အဲ့ဒီဣရိယာပုဂ္ဂိုလ်ဒီအချမ်းသာဆုံးဆိုပြီးတော့အဲ့ဒီတော့မနေနဲ့တော့ညကလည်းပြောပြီးပြီဟုတ်လား။ကဲနောက်တစ်ခုမိစ္ဆတဗျောကတာအလယ်အလတ်ဗျောကရှိရမယ်။အလယ်အလတ်ဗျောကဆိုတာကမိမိသူတော်ဘာနှုတ်တာတို့ရဲ့ကံကံရဲ
ဘုရားနဲ့ကိုယ်စိတ်ရှိနေတဲ့ပုဂ္ဂိုလ်တွေကိုရှောင်ကြဉ်ပါနံပါတ်6ကဗဒ္ဒတာကာယပုဂ္ဂလဒေဝနာတာအိဇ္ဇနဲ့ကိုယ်စိတ်ရှိတဲ့ပုဂ္ဂိုလ်ကိုမိဝဲစီကပါနံပါတ်9ကတရတိမုဒ္ဒတာလျောင်းထံရသွားဆိုတဲ့အရိယဘုရားလေးပါးလုံးမှာပဒတိတံဖို့ရှင်ဖြစ်ရအတွက်ညှုတ်ကမ်းရှိနေတဲ့စိတ်ဓာတ်တွေအများကြီးပါဘုန်းလိုက်တော့9ချက် အဲ့ဒီခုနှစ်ချက်ကိုပြည့်ပြည့်စုံစုံဖြစ်ခြင်းနိုင်မယ်ဆိုရင်ပဒ္ဒတိတံဖို့ရှင်တရားဖြစ်ပေါ်လာမယ်ဖြစ်ပေါ်လာတဲ့ဒီပဒ္ဒတိတံဖို့ရှင်တရားမဖြစ်ပေါ်သေးတဲ့ဒီပဒ္ဒတိတံဖို့ရှင်တရားဖြစ်ပေါ်လာစေတတ်တဲ့ဒီအကြောင်းတရားတွေကိုသိပြီဆိုရင်ရှေ့တဲ့ဆင့်တက်ပြီဘာလို့ရမလဲယထာဇာဥပ္ပန္နတာပဒ္ဒတိတံဖို့ရှင်ကတ္တဘာဝနာယပါရိပုရိဟောတိတင်္စာပသနာတိ ยถาสะอัจฉิอาจารย์จองแล้วเป็นឧបนัตตปัตติตัมโพสินเตยอิภาวนายะปาริปุริภาวนัญญะอิภิกษุลงลงชิ้นติหอติภิติสาโทอาจารย์เตียโหแล้วเป็นปัสสนาติกั่วๆผะๆติอิสัญญาสัญญาคุณะก็ปาริโดนี้ก็ย้อนนี้โดมนติงคาระก็อฉิคันเนี่ยป่ะเนาะนี้มันละมันณะลงตื่นตัดเย็นแล้วปัตติตัมโพสินเตยผิดเลยถ้าก็ไม่ล้วยกู သောတ္တအတ္တဂရဏိယခုနကပြောခဲ့တဲ့ခုနှစ်မျိုးသောအကြောင်းပေါ့နော်အဲ့ဒီခုနှစ်မျိုးသောအကြောင်းတရားတွေကြောင့်မဖြစ်ပေါ်သေးတဲ့ဒီပဒ္ဒတိတံဖို့ရှင်တရားကဖြစ်ပေါ်လာပြီဆိုရင်ဒီပဒ္ဒတိတံဖို့ရှင်တရားဖြစ်လာတဲ့အခါဘယ်ခါမှဘာဝနာဉာဏ်ဒီပြည့်စုံသွားမလဲလို့မေးတော့အရဟတမေရောက်တဲ့အချိန်ခါမှပြည့်စုံသွားမယ်ဒါကြောင့်အေယောဥပ္ပန္နတာပနတာအရဟတမေကိနာဘာဝနာဘာဝနာယပါရိပုရိဟ
Bhavana bari buri bhavana nyayi bhizom long long chindi hodi phibayi iti ito bhajana di gogwa bhya bhya di ii. Aradame saite achengama bhavana longangwe alum bhizom twali. Eri aradame so de di ajong diya dain on gogwa bhya bhya di on juza ba aradame bodhi ti juza ya. No? Dito di badri dhammo zem chiye go jambyong bhi sanse gilai do achengama yoni do manadigara ga ajong khani. No?
Yoni the Menedigara go a jikan, a junk hand, Pago Yoni the Menedigara chorus at Jimpamas of Jovi. Jodialo, Nalondome, Nandialo, Nalondome, Jodia, Nandialo, Nalondome, a Jondia, Jodialo, Nalondome, and Isalo, Nalondome, Dokalo, Nalondome, and Nadalo, Nalondome. Adu Balo, Nalondome. Any learn along twin names when Yoni the Menedigara chite. To Yoni the Menedigara chinid, Durogonia, Nandan, the Badri, the Mose, the Agini, Egampime. Betty Pimel and Adamate on Pimelo, Sulovare. Taja, Yoni the Menedigarago, and she Kayamis in Badri Damozin Pihale Yodia Nandia did it, Namaruba President Yayam. A Jondia, a Jodia did it, Bisia Brigan Yayam. A Jondia Nidago, Yonan Doya, and Isa Duga, another a Chego, the need that we bother and Yanile, Yashiam, eh, Toto Yaga in Badri Damozin, dear people, Lame. Eddie Badri Namosin, dear people, La on Jusa Atoba, look, fiashing that they don't know Mulu in Pit, no? But Laudi Jusa Yamelo, Miro, di we bother and Yanigo Radome, die on Bobby, die on Jusa Atoba, look, Suluvare, no? Yes. Badri Namosin, Bido, no bosin, the cook, yes, of Yas, Hoviane, no? Lamadi Namosin. Vandawa is that Dandamadi, Dambozenga, Adime is that Dandamadi, Dambozengo di Bazanadi. Vandawa is that Dandamadi, Dambozenga, Mimi Yegur is that Dandan 19 Shanshi needed the Madi, Dambozen Diago Leve. Adime is that Dandamadi, Dambozengo di Nayigur is that Dandan 19, the Madi, Dambozen Diatin Shanshi ne Ihu Bazanadi, Gogabia di. Adandawa is that the Madi Dambozenga, Mimi, Gorin is that Dana, Tin Sham, Machida, the Madi Dambozen Diago, Gulebe Natime is that the Madi Dambozen Godi Nai Gorin is that Dana, the Madi Dambozen Dia Tin Sham, Machi, who is Bazanadi, Gogabia, the E. Mimi, Gorin is that Manda Matamadi Dambozen Dia Tin Shashini, Lashida, Diva. Mimi Gorin is that Nandaman. The Madi Dambozin, the Tinsha machine and Mashibulo, Diva. Teacher, no? Dido did the Madi Dambozin, Sure Abima, and Tagra Sierra got Palu Puentale. The Madi Dambozin got.